Pia saúde. Pia, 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 pia. A cujera, paulo, tamadima. Meu, né? Nazi, pia, tua vi. Só, da pé, yó. Não da pé, yó. Mas pata de duri, yó. Pata de duri, yó. Paluma, nilo, tailo, majau, de gó. Wine to esura, da gaba, o pêm, yó. Bongo. Lene, don chara, li, yó. ไตเลยแหละหมูเอ้อน่ะดิเนี่ยบ้งเจ๋ดอ่ะดีกว่าโอเคเจ๋ดเลยเจ๋ดเลยจะไข่มันเจ๋ดบ่ล่ะเราเจ๋ดล่ะสิทอดจุ่มเปี่ยวตัวล่ะบาขึ้นโหลเลยติล่ะสิทอดจุ่มเนาะง้าเอาตะเรนไปโหลเปี่ยวตัวอ่ะมิโนเตชาเปียวๆไล่คนละทอด 瑞士是一个喇嘛，老太太崩啊，有个人又带路没亚的多，密码我追呢，杨幂才接你的啊的，亚幂，我说，哎，你是一个喇叭崩的呀，不然把我崩的，连不然把我连这个把我崩的，连那累差的，崩，我个提前那路提，好比啦，提前那路提，哎，路接啦。 อะไรคู่ประมาณปีมาเจนี่เลยบ่งเนี่ยปงจังยาบีล่ะอะคู่จะใครปีเนี่ยมางับไปลีงาบ้ามาเบียวเราจะใครเดินสูงงาไม่เบียวเราอุกว่าพาขมยาเต็นไรเดียวหูมาดูข้าอยากกูแม่มาหอบุงงากระโดอาเจ็ดเดียวบอกว่าไอ้ดีตาแกนี่เลยตีเอาไหนเงินจะกากระดูดีเลยตีเอางา เต็มไปแล้วงาเย็นเดินสวนเลยอะคู่ดีมาเต็มพี่นะงาคงตีเดงามตีไปเนี่ยมันเหนียวงาที่เหนียวอีเมลคนนั้นเราผ่านนี่อะไรเลยงาท่านน้ำอ่ะมีมาพี่อะบาพี่เดที่อยู่พี่อะบาพี่เดไต้หวันบาพี่เดอาเซียนบาบุยอะบาพี่เดรัสเซียบาพี่เดงากูผ่านนี่อะไรลู่เลยงางาท่านน้ำงาอะไรลู่นี่อะไรเลยอะดีเดินไปแล้วเอ็กซ์ยูเรซีพี่เดตีจ่าเลยไม่ตีจ่าบุ เอ้าส่งแซมโบเลยงานยุ่งจ้าละลีเอ๊ะมาแต่ฟังไม่ยอมไรสุดหรออะกูอะที่กงอะรัสเซียกะนาซีจัดดิสู้เด็กปงแซมยูเลยอะกูเพี้ยบีสู้ละเพี้ยนตัวเด็กตัวเพี้ยนลีตัวเล็กเนี่ยตัวเพี้ยนลีตัวเพี้ยนเจ้าละลีสี่เดลี กาบีเม่ลูนี่มูสเนตีมิวจวารีเจียวารีพาเลมดิวไม่เอาอะไรอ่ะกูเชนเนอเวจีเลยจอมิวเมงกูนายเอาเย็นได้กูเลยฮะงามดิวว่าดีกว่างามไม่ดิวอ่ะดีกว่างามไม่เอาอะไรไม่ดีดากว่างามไม่ดิวไอ้จอมิวพาเลจอมิวเมโอเคไม่ดิวงามไม่ดิวงามไม่ดิเลยลูกงามไม่ได้ ง่าไม่ได้เลยลูกง่าไม่ได้ง่าได้เสียแล้วไม่ใช่ง่าใส่แล้วมึงจะเอาเอาไปเนาะเอาก็คอมเมนต์ยีเร่เกาหลีกันเลยไม่รู้ติดโทรเจนเอสเว้ยเฮ้ยมาตาฟักบูรุทักไลน์เนาะเราต้องว่าเอเวอร์บอดี้อันเดอร์สแตนด์เดอะลังกวิชมาตาฟักเข้าไปละลีลูลูปูดูดูเนี่ยก่อน มาล้มมาตายมาล้มเนี่ยกว่าตายอยู่กูไม่กูไม่เล่าสิเลยคุยมาตายเลยเนี่ยไม่อะไรเลวไปมาดูกว่ามาตาฟักมาล้มเนี่ยงานไม่ใช่เบี้ยวเช่นอะไรก็ไอ้ลูกสาวเนี่ยมีสิทธิ์มีเล่นอะไรมีพี่สิไรเลยมีป้าพี่ลูกลูนี่มูสเนจีกูบ้า แค่ซีบีเศร้านี่ละเลยลูกเอาไปละแกโฮอันยูจิวอันยูจิโลนั่นแม่ปีดังงาลีฮะมาไปเกิดฮะไม่รู้อาดูบีมาลาบูงาเปล่าอะกูลาในเนี่ยเอาเศร้าไม่รู้แต่งดูปีดานเนี่ยไม่รู้ต้องยาลีเข้ามาละไม่รู้งาเปล่า เข้ามาละ
မ်းမတူတာကိုလာညှိခိုင်းတာမလုံနဲ့กว่าဒါမျိုးမင်းမကြောက်ဟမ်ငါထိုင်းလို့ဖွင့်နေအောင်တက်တယ်ငါပါဠိလို့ဖွင့်နေအောင်တက်တယ်ပြီးဖုံးကြီးတစ်ပါးတင်လိုက်လေခွင်းမသားတွေရဲ့ငါကြောင်းနေအများကြီးတက်လာတဲ့ခေါင်းกว่าဘာတွေပြောနာငါအင်္ဂလိပ်လို့ဖွင့်နေအောင်တက်တယ်ခွေးကျင်အဲ့ဒါငါပြောချင်တာကဘာလို့လို့လူနေမှုစနစ်တွေကိုဖျက်ဆီးပြီးဆုပ်ရတာလဲဖျက်ဆီးခဲ့ရတာလဲမလို့ရဘူးလေဒါမျိုးမင်းပါမင်းဆုပ်လေမင်းတောက်ခံနိုင်မဲ့စစ်စခန်းတနေရာရာမင်းပါသာမင်းတီဆောက်လေလူနေမှုစနစ်တွေကိုမင်းဘုံကြံမင်းမိုးကုံမှာကျဲတယ်မင်းအကုန်ကျဲနေတယ်ကွာမင်းအကုန်ကျဲနေတယ်မင်းပြဿနာမင်းအွန်လိုင်းကိုပြောတာဟုတ်ပြီလားမင်းစစ်သားကောင်းမဟုတ်ဘူးကွာစစ်သားကောင်းဆိုတာရန်သူကိုတိုက်ရင်ရန်သူလိုတိုက်တယ်မိတ်ဆွေကိုမိတ်ဆွေလိုပူးပေါင်းတယ်ပြည်သူဆိုတာမင်းမစည်းရုံးနိုင်တော့လို့မင်းဖြက်စည်းနေတာလေမင်းမဘာရည်ချင်မင်းစောက်မျိုးတရားဥမတရားဥမမြန်မာနိုင်ငံအတွက်မြန်မာနိုင်ငံကြီးကိုရှေ့ကဥဆောင်လာတဲ့စောက်မျိုးကောင်တရားဥမမရှိဘူးမင်းအောင်လိုက်ရအောင်ငါအဲ့လောက်ထိကိုတေကြာလို့ပြောနေတာလीငါမမှားဘူးလीဟုတ်ပြီလားမင်းရခိုင်ကိုမင်းတို့ဟိုတယ်တွေပါသွားတယ် right အာမင်းတို့ကျဲတာအဲ့ဒီဟိုတယ်တွေဘုံကျဲတာအခုကွာနေလုံးဝပွားနေ right ဟာလာဟာမင်းတော့ဆိုးတာပဲကွာအဲ့ဒါကြောင့်ကျွန်တော်ဒီနေ့တက်ပြောတာကျွန်တော်ဘာကိုပြောချင်လဲဆိုတော့ရခိုင်လူထုတွေရှမ်းပြည်နယ်ကလူထုတွေမြန်မာပြည်ထဲကလူထုတွေကရင်လူထုတွေကုလသမဂ္ဂငြိမ်းချမ်းရေးတပ်ဝင်လာဖို့အတွက်တောင်းဆိုဖို့လိုတယ်မြန်မာနိုင်ငံအဲ့ဒီပရိုတိုကောမှာလက်မှတ်ထိုးထားတယ်နိုင်ငံသူနိုင်ငံသားတွေရဲ့လုံခြုံရေးနဲ့အသက်အန္တရာယ်မဆောက်ရှောက်မပေးနိုင်တော့ဘူးဆိုရင်အုတ်ထုတ်အပြာတွေလာဖို့တောင်းဆိုကြလေဗျာခင်များတို့တောင်းဆိုလို့မှကုလသမဂ္ဂကြီးကမလာရင်ခင်များတို့မလွန်ဘူးလေ right ခင်များတို့တောင်းဆိုတယ်လေကုလသမဂ္ဂကြီးကပငိမ့်ငိမ့်ဆိုင်ရာထိမ့်သိမ်းဆောက်ရှောက်ရမယ်အဖွဲ့ကြီးလာရမှာလေအဲ့ဒါဟာအမေရိကန်လည်းမဟုတ်ဘီတိန်လည်းမဟုတ်ဘူးလေအဖွဲ့ဝင်နိုင်ငံတစ်ခုက၎င်းဤပြည်သူပြည်သားတို့ဤလုံးကြုံရေးနှစ်အတက်အန်ဒီရဲ့ကိုအကာအကွယ်မပေးနိုင်တော့ဘူးဆိုရင်ဓာရီဆောင်ရွက်ရတယ်လीရဝန္ဒာမှာဖြစ်တာကျွန်တော်သတင်းထောက်နဲ့ပါသွားတယ်လीမာတာဖတ်မင်းအောင်လိုက်ရဝန္ဒာငါပါခဲ့တယ်အိုင်ဗရီကိုစ်ငါပါခဲ့တယ်မာတာဖတ်ရဲ့ဟုတ်ပြီလားအခုဗမာပြည်သူကအုတ်ထုတ်အပြာတွေဝင်ဖို့တောင်းဆိုကြတော့လေအချိန်ရောက်ပြီလေအချိန်လဲမှန်နေပြီလေအုတ်ထုတ်အပြာက NLD လဲမဟုတ်ဘူးလေစစ်ကောင်စီလဲမဟုတ်ဘူးလေအဲ့ဒီနိုင်ငံမှာရှိနေတဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုရဲ့နိုင်ငံသူနိုင်ငံသားများကလည်းကပနိုင်ငံသူနိုင်ငံသားများအနေနဲ့ဆောင်ရွက်ပေးရတာလေအရန်လွယ်တယ်လေအိန္ဒိယဘင်္ဂလားဒေ့ရှ်ချိုင်းနာထိုင်းလန်ဖိလစ်ပိန်အင်ဒိုနီးရှားစင်ကာပူမလေးရှားရှစ်နိုင်ငံဗီယက်နမ်အကုန်ဝင်လို့ရပြီလေထိမ့်သိမ့်ရမယ့်အချိန်ရောက်ပြီလေဘာဖြစ်လဲဗမာပြည်ပြပုံကြသွားမှာဝင်မှာလား
မင်းတို့ slogan နဲ့မရေးတိုင်ငါအင်္ဂလိပ်လိုရေးပေးမယ်ငါမှာတော့ငါရေးပေးမယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုအနေနဲ့အခုလိုအခြေအနေမျိုးကိုအုတ်ထုတ်အပြာတွေဝင်ရောက်ပြီးအကူအညီပေးဖို့အချိန်ကြာရောက်ပါပြီခင်ဗျာမကောင်းလားမကောင်းလားအရန်ခဏရပြီလေလူတွေအရန်ဒုက္ခရောက်နေပြီလေအခုမင်းအောင်လှိုင်တို့ရဲ့ဥပိုင်ကဒီကောင်နေစာချုပ်ချုပ်ထားတာဘယ်တော့ချုပ်ထားမှမသိအခုဆန်းတန်းချိန်နှစ်သိန်းခွဲပို့ခင်ဗျားတို့ငတ်သေးကြအခုပို့ပြီပြင်းမောနှစီထွက်သွားပြီဆန်းတန်းချိန်6000ပါသွားပြီ right ကျွန်တော်အဲ့လောက်ထိအဲ့တင်းမောရဲ့နံပါတ်ဆိုက်ရောက်မဲ့စိတ်ကအကုန်သိတယ်ဗျာဘမခင်ဗျားတို့ဘာစားကြတော့ငတ်နေဥပိုင်ချုပ်ထားတဲ့စာချုပ်အရာကြော်ရမှာဆိုလို့ပို့တာတဲ့ဟမ်ဘာကျွန်တော်အမှန်ကြီးပြောနေတာနော်ကျွန်တော်ပြောပြီးရင်သတင်းထွက်လာလေခင်ဗျားတို့ကြည်လိုက်ကိုရှက်အမြဲတမ်းရှိရကြိုပြောတယ်ဟုတ်ပြီလားညီလေးအုတ်ထုတ်အပြာဆိုတာ UN တက်အိမ်ဘေးချင်းတက်လည်းမဟုတ်ဘူးအဲ့ဒါငါညီတို့ရေးနေတာလဲမှားနေ UN တက်ကအဲ့ဒီကောင်တွေကိုတတ်မှာလဲမဟုတ်ပြစ်မှာလဲမင်းတို့ဖမ်းမှာလဲမဟုတ်တပုံလဲတိုက်မှာလဲမဟုတ်သူကဂျားဝင်ခံပေးတာအဲ့ဒီမှာအကူညီတွေပါတပါးတည်းပါလာအာတူးပီနဲ့မဟုတ်ဟိုအချာကလောက်အချာကလောက်နဲ့အာတူးပီတောင်းနေရခိုင်ကိုသူတို့လိုချင်တယ်အဲ့ဒါအချာကလောက်ငါပြောနေတာကအုတ်ထုတ်ပြမင်းတို့ရောမချနဲ့ငါမကြိုက်ဘူးငါကိုယ်တိုင်တရင်တော့ဖြစ်နေ Ivory Coast မှာပါခဲ့တာကွာပြင်သစ်နိုင်ငံကြီးဥဆောင်ပြီးနိုင်ငံရှစ်နိုင်ငံနဲ့ဝင်ခဲ့တာကွာမြန်မာပြည်နဲ့ပုံစံတိတ်မကွဲဘူးဟုတ်ပြီလားမင်းတို့ Ivory Coast ကိုဒီ Key Peacekeeping Force ဝင်သွားတဲ့အကြောင်းရင်းအသေးစားဖတ်ကြည့်တိတ်မကွဲဘူးရွေးကောက်ပွဲကြောင့်ဖြစ်သွားတဲ့ပြဿနာကနေခုနသမကငြိမ်းချမ်းရေးတက်ကြီးဝင်ခဲ့ရတာကွာဟုတ်ပြီလားအခုဗမာပြည်အချိန်ကျပြီလေဘလောက်ဆက်သေးပေးရမလဲဘလောက်မြို့တွေပျက်စီးပေးရမလဲရွာတွေဘလောက်အဆုံးရှုံးပေးရမလဲအခုအချိန်မှန်မဲ့မင်းတို့ဖက်ကတာဥဆောင်လိုက်ပါမင်းတို့လိုချင်တဲ့ slogan တွေငါရေးပါမယ်မင်းတို့လှုပ်ချင်တဲ့ဥစ္စာကို UN ကြီးသိအောင်ငါလှုပ်ပေးပါမယ်လေငါဘာယာဒူးမှာမင်းကွာတမ္မရမတ်သက်ဖက်ကွာ350ဟဲ့အောင်ငါအိမ်ကလျှက်စစ်မီးရဲ့ရေဘိုးရဲ့ငါတပည့်တွေရဲ့ vacation ကားမောင်းတာရဲ့တွားတာမြန်မာငွေနဲ့တွက်လိုက်တာတလောက်သိ80ရောကြာအဲ့ဒါပဲရှိသေးတယ်နော်မင်းသိ50နဲ့ငါတံမရလုပါမလားမင်းတို့ယူနေလို့ငါစိတ်ကိုဝင်စားတာငါစိတ်ဝင်စားတာပြည်သူအနာကပျောက်သွားပြီဘဝတွေပြတ်သွားပြီစားရည်တောက်ရည်တွေမမှန်တော့ဘူးအခုဆေးဝါးမရှိတော့ဘူးဟမ်နိုင်ငံကြားတင်သွင်းမှုခက်ခဲကုန်ပြီဟုတ်ပြီလားဘယ်မှာလဲအာရောကြပရမလာပါတိတကူဆရာတော်ကြီးကိုယ်တိုင်ဟောတယ်လीအာရောကြံပရမန်လာပါမဟုတ်ပါဘူးအာရောကြပရမလာပါသူကိုယ်တိုင်ပြောတာဟေးငါဘုံမီမှာကြောင်းတက်ခဲ့တယ်ကွာငါပါဠိလိုမှွန့်နေအောင်တက်တယ်လာခဲ့စမ်းပါငါဆရာတော်ကြီးနဲ့လည်းစကားပြောမှုတယ်ငါမတော်ကားဘူးဘုသူ့မှာဆရာတော်အရှင်စေကိန်းသားတို့ပါအကုန်စကားပြောမှုတယ်ငါကျားတော့ပါကြုတ်လဲလဲငါစကားပြောဘူးတယ်ငါလျှောက်ကူးတယ်ငါတယုတ်တသေးပဲစော်ကားတာဆန်းစစ်တာဒါမျိုးမလုပ်ဘူးโอเคမေးကြည့်လိုက်အိုးဟုတ်ပြီလားဟာငါအဲ့လိုဆရာတော် ਨੇ ပြောရင်ဟာခရစ်ယာန်ဘလို့ဖြစ်တယ်အစ္စလာမ်ဘလို့ဖြစ်တယ်ငါပြောရင်အဲ့ဒီထဲကပါပါသေးတယ်အားလုံးလက်တွဲညီညီ
นี่เลยบาดาสุราเอ้าชูแมนรีซอร์สกาชากว่าดูดาอะเย็นเนี่ยกะปอกพวาลาจะดากว่าก็คริสเตียนผิดๆอิสลามผิดไอ้หนูผิดพุทธภาษาผิดๆเอ้าหลูดาอะเย็นเนี่ยงาโตอ่ะจิ่ญเนี่ยโนอ่ะแมะโอเคป้องเต็นเสร็จสรรนายอ่ะแมะดาวเปียวดาชูแมนรีซอร์สโลเปียวไลชูแมนรีซอร์สโลเปียวไลบาบาไม่ดีฮะทูแมนรีซอร์สบลาวเยจี้ดิแหละลูตูจินทุบไปท้าได้อะเย็นเนี่ยกว่าลูตูจินเนี่ยอะเยชินนี่อะกุป้องปี้ดอตะดีเตบี้ผิดนี่ได้มะดีกว่าอะล่ะบาเลยกว่าสอบป้อดิเนี่ยกว่างาจี้อ๋อมีจั่นยะดีอะลูမျိုးลงชิงไข่น่ะลิมีจั่นยะดีเด้ฮะงั้นกบายหลอกโตดเต็มในไอ้เฉยมาลูกเนี่ยอกลงเตยไปเมยไปจั่นกวนชิไม่รู้มะล่ะกว่างารู้ไต่ฮะปลอกยุบมาย้ายไส้เลยดีสะกะลงนี่ชิไข่โบ้งเจ้เลยงาပြောเลยงาอกุมาပြောดาไม่หอบปูมีอ่ะแหละเจ้า88อ่ะกองเลยย้องจีรอล่นนี่หนองมาลิငါနားလေတာတော့လေအဲ့ဒီကောင်မိုးချိုးပြက်လို့မီးလောင်နေတယ်လို့နားလေโอเคငါရက်ခဲ့ငါရက်ခဲ့တဲ့အချိန်တော့ငါ့သမာ88ဒီရောဘာ88ဒီညာ88ဒီ88မေအိန္ဒိယနားမှာ88ပွဲတော်လုပ်တယ်ငါတငယ်ချင်းချစ်ပွဲပေါ့နော်ငါ့ကိုပြောပြတာငါငါလည်းမရောက်ဘူးဟေးအဲ့ဒီအိန္ဒိယနားမြို့တော်ဝန်ငါတဲ့88shit anybody so akol lo wai yi ja de de shit de ni haw di la me lo tai ni nga nga a pan ni kong jaw de he kaung ni min nu khit ji de ma nga the the wo wo pa ga de min nu lo thwa ma pye ga nga thong ni ba win ga de ho kaung aw we di kaung ti de nga di kaung thong ne ma a ti a cha sa ga pyo ga โอเคชิคาโกတော့ရောက်လာဒီកောင်နဲ့ငါတွေ့ခဲ့တယ်ဟုတ်ပလားဟဲ့កောင်မင်းပါငါပါငါတို့ပြောတာကွာငါတို့ကဒီလိုកောင်မျိုးတွေကွာရတဲ့လောက်တော့ယက်တီတယ်ဟုတ်ပြီလားအခုဗမာပြည်သူရဲ့ယက်တီချက်မရှိတော့ဘူးဘုဘချာမျက်တည်ကြီးငါកောက်ကွင်းကြီးနဲ့တို့လည်းဒီကောင်တွေတော့ဆိုးတယ်ကက်ထားလိုက်ပြောကျင်တာကအုတ်ထုတ်ပြတောင်းကြတော့တောင်းကြတော့ပြက်ကုန်ပြီဒီတိုင်းပြီလုံးဟုတ်ပြီလားဆိုအဲ့ဒီဒီတိုင်းပြီလုံးပြက်ပြီးတော့ပြပုံတွေကဂျပန်လိုထားเสียစောက်ပညာလည်းမရှိဂျပန်ဒုတိယကမ္ဘာစစ်မှာပြာပုံဖြစ်သွားတာပြန်ထဖို့အတွက်ဂျပန်မှာပညာရှိတယ်ဗမာပြည်မှာစောက်ပညာမရှိဘူးဟုတ်ပြီလားဆရာအောင်သင်ပြောသလိုပဲပညာမပါပဲမျက်လှည့်ပြတာရည်စရာကြီးတဲ့ဟုတ်ပြီလားအခုဗမာနိုင်ငံကဘာစောက်ပညာမှမပါပဲနဲ့မျက်လှည့်ပြနေနော်အဲ့ဒါကြောင့်ဟိုပေးကျင်တဲ့ message ကတော့အယမ်းရှင်းတယ်ဗမာတနိုင်ငံလုံးအုတ်ထုတ်အပြတောင်းကြပါတော့မြန်မာနိုင်ငံဂုလသကမကအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်ပြည်သူပြည်သားတွေရဲ့လုံခြုံရေးအတွက်ဂုလသကမကမှာတာဝန်ရှိပါပြီဆိုတာကိုပြကြပါတော့ပြောကြပါတော့ဟုတ်ပြီနော်ကျွန်တော်အဲ့ဒါလေးသတိလာပေးတာဟိုမြစ်ဆွေဆိုတဲ့ကောင်တည်သွားအုံအောင်တည်သွားကျွန်တော်ပြောခဲ့ပြီအခုမှသူတို့ကြင်ညာလာကျွန်တော်အရှိအကျိုးပြောထားတဲ့အများကြီးရှိတယ်နော်ဖြစ်လာမယ်ဖြစ်လာမယ်ခင်ဗျားစိတ်ချကျွန်တော်ကတရင်ကျွန်တော်တရင်ထောက်လိုင်းတဲ့နေရာမှာဘယ်ကောင်နဲ့ကျွန်တော် IIG International Investigative Journalist Okay ကျွန်တော်အရန်တော်အဲ့ဒီအပိုင်းမှာကျွန်တော်အရန်တော်အခမရူကျွန်တော်ပြောတာဟုတ်ပလားငွေကြက်တွေရိုက်ထုတ်တာလေကျွန်တော်သိတယ်
โอเคสรอกခင်ဗျားတို့အပြက်စီးခံမလားခင်ဗျားတို့ကဆန်လဲမတောင်းနဲ့ဆီလဲမတောင်းနဲ့ဒီနေ့တောင်းရမှာအုတ်ထုတ်ပြာဖြစ်တယ်ကုလသမဂ္ဂငင်းငင်းကြီးအဖွဲ့ဝင်ပြီးတော့ထိမ့်ပေးပါတော့အဲ့ဒီမှာပါတီမရှိဘူးဒီမိုကရက်မရှိဘူးဆိုရှယ်လစ်မရှိဘူးကွန်မြူနစ်မရှိဘူး right ရှိလို့လည်းမရဘူးအဲ့တို့ဝင်ကျွန်တော်လိုက်လာပါမယ်ဗျာကျွန်တော်လိုက်လာပါမယ်ဗျာခင်ဗျားတို့ကိုမတရားလုံမှာစိုးတဲ့အတွက်ကျွန်တော်လိုက်လာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကိုရှင်လေးပါခင်ဗျာ